မင်္ဂလာပါ project ဝင်ခဲ့အမြင်ရနေပြီးတော့ပြန်လဲကျူစလိုက်ပါတယ်ဒီနေ့ကျွန်တော်တို့ရောက်နေတဲ့နေရာကတော့မြန်မာနိုင်ငံရဲ့ပညာရေးစနစ်ကိုနီးပညာနဲ့တော်လှန်ပြောင်းလဲဖို့ကြိုးစားနေတဲ့အဖွဲ့အစည်းတစ်ခုရဲ့နေရာပါအဲ့အဖွဲ့အစည်းနာမည်ကတော့360 education လို့ခေါ်ပါတယ်သူတို့ဟာဒီခေတ်မီနီးပညာတွေဖြစ်တဲ့ internet နဲ့ mobile phone ပေါ်ကနေပြီးတော့ပညာရေးတွေကိုအလွယ်တကူလေ့လာနိုင်ဖို့ဒါကြိုးစားနေကြတာပေါ့နော်ဆိုတော့ဟိုသူတို့အသုံးပြုတဲ့နီးပညာပြောရမယ်ဆိုရင်တော့ augmented reality လို့ခေါ်တဲ့ဒီပုံရိပ်ရောင်နီးပညာကိုအဓိကထားပြီးတော့အသုံးပြုပါတယ်။ဥပမာကျွန်တော်ကင်တာဆိုရင်ဒါ physical chemistry နဲ့ပတ်သက်တဲ့ application ကနေပြီးတော့လေ့လာလို့ရတဲ့အကြောင်းပေါ့နော်။ဒီအနောက်မှာရေးထားတာဆိုရင် UV beta concept များကိုနှုတ်တိုက်ချက်စရာမလိုဘဲနဲ့နားလည်ပိုင်နိုင်လာအောင် video clip များ 3D များနဲ့ interactive exercise များဖြင့်ပုံဖော်ထားတယ်လို့သူရေးထားတယ်ခင်ဗျာ။ဆိုတော့ဒါတော်တော်အရန်ဟိုဘယ်လိုပြောရလဲကျွန်တော်နေပညာ27ရာစုမှာနေတဲ့လူတွေအတွက်လူငယ်တွေအတွက်ကြောင်းလာတဲ့အတွက်တော့အရင်စိတ်ဝင်စားဖို့ကောင်းတဲ့အရာတွေပဲဆိုတော့ပြီးတော့ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတာထူကြတာတကူကဒီရောက်တည်ထောင်တဲ့လူကမြန်မာလူမျိုးတယောက်ဖြစ်တယ်ဆိုတော့သူ့နာမည်ကတော့မလှဝင်လို့ခေါ်တယ်ကျွန်တော်သူ့နဲ့တွေ့ပြီးတော့လဲကျွန်တော်မေးချင်တာတွေလေ့လာချင်တာတွေအများကြီးရှိနေတယ်အဲ့တော့သူ့နဲ့တွေ့ပြီးတော့ကျွန်တော်တို့ဘာတွေဆွေးနွေးမလဲဆိုတာတော့ကျွန်တော်အားလုံးပြန်ပြီးတော့ပြပါမယ်အော်မင်္ဂလာပါမလှဝင်ဟုတ်မင်္ဂလာပါဗျာโอเคပါခင်ဗျာဟိုကကျွန်တော်အခုတကယ်ကိုမြင်ရတာကြီးလေအရင်အားရဖို့ပေါ့နော်ဒီပညာတွေရတယ်တကယ်ကိုခက်ရှိပြီးပဲပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်သိထားတာအမအရင်တော့ကဒီ Harvest မှာဒါအကြောင်းပြီးွားတယ်ပြီးတော့ NASA မှာလုပ်နေခဲ့တယ်ပေါ့အစမြန်မာလူမျိုးတောင် NASA မှာကြောင်းတက်ခဲ့ဟဲ့ဟဲ့ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့ကနေပြီးတော့ဘာလို့မြန်မာပြည်ပြန်လာဖို့အဆုံးဖြတ်ခဲ့တာလဲပေါ့နော်အဲ့ဒါလေးကျွန်တော်ရောကျွန်တော်ရဲ့တငယ်ချင်းတွေရော share ပြပါအောင်ဟုတ်ဟုတ်ကျွန်တော်က entrepreneur ပေါ့နော် entrepreneur ကျွန်တော်တမိလေးရှိတယ်။ Now entrepreneur spirit ရှိတယ်။မြန်မာပြည်ကကျွန်တော်တို့အခက်အခဲတွေအများကြီးပဲ challenge တွေအများကြီးပဲအဲ့ဒါတွေအကုန်လုံးက flip coin တစ်ခုကိုကျွန်တော်တို့တစ်ဖက်ကိုကြည့်လိုက်မယ်ဆိုခေါင်းနဲ့ပန်းလို့ပေါ့နော်။တစ်ဖက်ကခေါင်းဆိုတစ်ဖက်ကပန်း opportunity ကအခက်အခဲရဲ့ဒီဘက်ပန်းမှာရှိနေဟုတ်ပန်းနဲ့ခေါင်းနဲ့လိုပဲ။အဲ့တော့ကျွန်တော်တက်က challenge တွေများလေ it's also the opportunity to impact ပေါ့နော်။မြန်မာပြည်မှာအမေရိကန်လိုနိုင်ငံမျိုးနောက်ပြီးတော့လည်းတခြားကဘာပေါ့နော် develop ဖြစ်ပြီးသားနိုင်ငံတွေတော့မယ်ဆိုရင် yen ကို saturate ဖြစ်နေပြီအကုန်လုံးကကိုဘလောက်ပဲစူးစမ်းတက်လာမယ် development ဟာလေးက inch by inch ပဲတသေးလေးတော့ကျွန်မယူမ leaf frog လောက်လို့ရတယ်အမြင့်အကြီးဟိုမှန်းလို့ရတယ်ပေါ့နော်အဲ့တော့ opportunity for impact ပေါ့အဲအကြောင်းပဲကျွန်တော်အဓိကပြန်လာပြတဲ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဘာဖြစ်ဆိုဒါဟိုဝင်ဟိုကျွန်တော်အမြင်စိတ်ဝင်စားနေအကြောင်းအခုပဲလူငယ်တွေထဲမှာဆိုရင်ဒါပြောကြရတော့ကျွန်တော်တို့အသက်ရွယ်ပေါ့နော်ဒီ25 30ဝန်းကျင်တွေမှာဆိုရင်ဘဝကိုဘာဆက်လုပ်ရတော့မလဲဆိုရင်နိုင်ငံခြားပဲထွက်ရမလားဘူကောင်းတဲ့ဘွားရဘူးတို့မဟုတ်လေမြန်မာပြည်မှာပဲစီးပွားရေးစရမလားဆိုတော့ဒါကတော့အငင်းဘွားနေတော့ဒါကတော့နောက်တကယ်တော့အလေးရဲ့အဲ့ဒါကြောင့်ကျွန်တော်ဒါဟိုအမေရိကန်နေပြီးတော့ဒီမှာကြောင်းပြီးပြီးတော့ပြန်လာတဲ့အနေအထားလေးကိုကျွန်တော်မြင်ရတော့ဒါလူတွေတွေ့လိုက်တာစိတ်ဝင်စားဖို့ကောင်းတဲ့ story တစ်ခုဖြစ်မယ်ဆိုတော့ကျွန်တော်မြင်လို့ဟိုညှောက်ကိုကျွန်တော်မြင်တာပေါ့နော်နောက်တစ်ခုကကျတော့ဒီဆော့ပြောရဒီ education ဒီ application တွေပေါ့နော်ဆိုတော့အဲ့ဒါတွေကိုမလှဝင်လို့ဒီမြန်မာတိုင်းငံလုံးကကြောင်းနေနေချိတ်ဆက်ပြီးတော့လုပ်နေရပါညာလေကျွန်တော် Facebook မှာတွေ့မိတာရှိတယ်အဲ့တော့ဟိုဘလူးမျိုးမြင်မိတယ်ပေါ့အနေထားပေါ့ဘလို့ဆိုတော့ဒါ leaf frog ဖြစ်တဲ့အတွက် leaf frog ကတော့ကောင်းတယ်ဖက်ပါဒါပေမဲ့ဖက်မှာလဲဆိုတော့ပြောစိန်ခေါ်မှုတွေအများကြီးရှိတယ်ပေါ့လူတွေအနေနဲ့ရုပ်တရက်ပြောင်းလဲသွားတယ်အပြောင်းလဲအကြီးဆိုတော့လူတိုင်းကလက်ခံနိုင်ဆိုရှိပါမလားပေါ့နော်အဲ့တော့ဆရာဆင်မအနေအမြင်အောင်ဘလို့လဲចောင်းသားတွေအမြင်အောင်ဘလို့လဲပြီးတော့ចောင်းသားရဲ့မိဘတွေအမြင်အောင်ဘလို့လဲအဲ့ဒါလေကျွန်တော်တို့ချက်တော့ share ပြပါဦးဟုတ်အဲကျွန်တော်တို့ထုတ်တဲ့ product တွေကဓာတ်သင်မုံလုံးခေါ်ရပါတော့။ဒါတွေကကျွန်တော်အခြေခံပညာအတွက်ထုတ်တာ။အခြေခံပညာမှာဆိုရင်စီးရင်းရကျောင်းသားပေါင်း7000ရှိတယ်။ဟုတ်ကဲ့။အဲ7000မှာကျွန်တော်တို့ကဒါ market size ပေါ့။ market size ကိုမကြည့်။ကျွန်တော်တို့ဘာတသက်ဟို 1% ရရင်ကျွန်တော်တို့ကတော်တော် happy ဖြစ်နေ။ဘာလို့ဆိုတော့ကျွန်တော်တို့အဓိက target ထားတာက early adopter တွေ။ဟုတ်ကဲ့။ဆိုတော့ early adopter တွေကိုအကြပြီးနောက်ကလိုက်မဲ့တစ်ဖွဲ့ရှိရယ်။နောက်ဆုံးမှလိုက်လာမဲ့ legacy ရှိရယ်။ legacy ကိုကျွန်တော်တို့ကဟိုထားလိုက်တယ်သူကန်နဲ့သူတိုက်နဲ့သူကန်ပေါ့နော်အဲ့တော့ဟို early adopter တွေရဲ့စကားကိုနားထောင်နေ early adopter တွေကဘယ်လိုလူတွေလဲဆိုတော့ future ready ဖြစ်ချင်တဲ့မိပါတယ်အနာဂတ်အတွက်သူတို့ကလေးတွေကိုစဉ်းစားဖြစ်ချင်တယ်သူတို့ကလေးတွေရဲ့ learning ကို enhance လုပ်ချင်တယ်မိပါတယ်နောက်တစ်ခုကလည်းဒီနည်းပညာကိုရင်ခုန်လို့စိတ်လို့ရှာတယ်မိပါတယ်နောက်တော့အဖြစ်အသက်25နေပြီးတော့35ပတ်ချလဲပေါ့နော်အဲ့လိုမိဘတွေကသူတို့ကလေးတွေကိုတော်တော်လေးဟိုဟာစိတ်ဝင်စားကြတယ်အဲ့တော့သူတို့တွေကရန်ကုန်မှာရှိတာပေါ့နေတွေမှာလည်းရှိရဲအဲကျွန်တော်အစထင်ထားတာရန်ကုန်မင်းလေးလိုမြို့ကြီးတွေမှာပဲပေါက်လောက်မယ်ပေါ့နော်ထင်ထားတယ်နောက် price point ကြောင့်လည်းပါတယ်ကျွန်တော်တို့ရဲ့တကယ် active user တွေကနေတွေမှာအများကြီးပဲရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်း marketing sales တာလည်းပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ law of acceleration return ဆိုရှိတယ်ဒါ Moore's ရဲ့ theory ရပါတော့ကျွန်တော်တို့က 1% ကိုရရင် 1% ကို double လုပ်တာ 7 times double က 100% okay. ဆိုကျွန်တော်တို့ကဒီ technology ကိုယုံကြည်ရဆိုရင်နည်းပညာကိုယုံကြည်ရဆိုရင်နည်းပညာက exponentially cheaper ဖြစ်လာတာ okay. သူအချိန်နဲ့အချိန်နဲ့အချိန်နဲ့ဈေးသက်လာအချိန်နဲ့အချိန်နဲ့အချိန်နဲ့ခုန်တက်တာ okay. အဲ့တော့အဲ့ leapfrogging effect ကိုကကျွန်တော်တို့ 1% ရရင်ရပြီ okay. ဥပမာအနေနဲ့ဆိုရင်ကျွန်တော် 2000 ခုနှစ်ကအဲဂျင်းညုံးပေါ့နော်ကျွန်တော်တို့ရဲ့ဂျင်းကိုဟို
sequence လုပ်တဲ့ဟာက 2.7 billion ကြာတယ်အဲ့တော့ဘယ်သူကအဲ့တော့ဘယ်သူကလောက်တာလဲဆိုတော့ဒီအဖွဲ့တစ်ခုอ่ะဗောနော်98လောက်ကဆိုတော့စတယ်အဲ့လောက်ကုန်ကြမယ်ဗောနော်အဲ့တော့2000ခုနှစ်လောက်မှာအဲ့လောက်ဟို 2.7 billion ဒီမှာ 1% ပဲဟိုအောင်မြင်သေးရဲ့အဲ့တော့အားလုံးပြောတာ save your career ဗောနော်မလုံးနဲ့တော့ဒါကြီးကိုရှော်လိုက်တော့ဘာလို့လဲဆိုတော့ဒါအရန်ကိုရှုံးနေဟာကြီးက failure ကြီးတစ်ခုလို့ပြောကြတယ်ဒါပေမဲ့အဲကျွန်တော်အစီအရဗောနော် Ray Kurzweil ကဘာပြောလဲဆိုတော့ 1% ရနေဒါတဝက်ပြီးသွားရည်တယ်အဲ့ချိန်မှာအားလုံးကနားမလည်ဘူးဘာလို့လဲ 1% ရတဝက်ရပြီဆိုတော့ तू က 1% ကိုတကယ်သာ develop သွားလာ if you do the math7 times ka 100% mai တကယ်ကိုပဲ2000မှာတော့3.7 billion ကြတဲ့ genome sequencing ကဒီနေ့မှာ99 dollar ပဲရှိတော့တယ်အဲကျွန်တော်တို့ဒါဟို singularity university ကနော်အဲဆောင်မှာကျွန်တော်ရှိတော့အောင်လေကိုရိုင်း genome တွေကို sequence လုပ်ခဲ့ရတယ်ဆိုတော့အရင်တုန်းက 2.7 billion ရှိမှ gene တွေကို sequence လုပ်လို့ရတယ်အခုခေတ်မှာ99 dollar ပဲကြာတော့အဲ့တော့ဒါ2020နဲ့2000ခုနှစ်ဆိုတာ2020ပဲရှိတယ်2020ရင်းမှာကျသွားတဲ့ဟို technology ရ exponentially ကိုပြန်မှာထိုးကြပါဟုတ်တယ်အာတကယ် affordable ဖြစ်သွားပြီပေါ့နော်ဒါ23 and me တို့ဘာလို့ဆိုလဲတကယ်ကို genome sequencing နဲ့ပတ်သက်လို့အရင်နဲ့ပဲကျဲကုန်နေဖြစ်လာတယ်အဲ့ဒါရေ founder တွေကလည်းလူငယ်တွေပဲဆိုတော့ဟိုကျွန်တော်လူငယ်တွေအတွက်က now is the best time mindset အရကကျွန်တော်တို့က ready ဖြစ်နေကျွန်တော်တို့ကတိတ်ပြီးတော့ရှေ့ generation လိုမျိုးဟိုဘယ်လိုပြောမလဲခေါယုံမကြိုးလာခဲ့အောင်ကြောက်စိတ်တွေတိတ်မရှိဘူးเนาะကြောက်စိတ်တွေတိတ်မရှိတဲ့အတွက်ခေါယုံမကြိုးလာတဲ့အတွက်ကျွန်တော်တို့ကဟို positive thinker တွေများတယ်နောက်ပြီးတော့လည်း positive thinking ဖြစ်တဲ့အတွက်အခက်ခဲစိန်ခေါ်မှုဆိုတာကိုကျွန်တော်တို့ကတစ်ဖက်လှည့်ပြီးတွေ့တတ်တယ်ဒါက opportunity ပဲပေါ့เนาะစိန်ခေါ်မှုတွေတိုင်းကဖြည့်ရှင်းမှုရအခွင့်လန်းဖြည့်ရှင်းမှုရအခွင့်လန်းကိုကျွန်တော်တို့ဝင်ပါမယ်ဆိုရင်ဒါက business opportunity ပဲအဲ့ဆိုတော့ကျွန်တော်တို့အခုမြန်မာပြည်မှာပြဿနာတွေလောက်များနေအမှန်တော့ပြောစရာကြီးအခြေချဖို့တော့ပေါ့เนาะ whether you are mathematician or not but you'll be the problem solver လေအဲ့လိုဆိုတော့ it's a very exciting time ဆိုတော့လူငယ်တွေအတွက်ကျွန်တော်ပြောချင်တာပေါ့နော်ကျွန်တော်တို့အာကျွန်တော်တို့မှာခေါယိုးကျိုးနေတဲ့စိတ်ဓာတ်တွေရှိရယ်ကြောက်စိတ်တိတ်မရှိဘူးနောက်နီးပညာရဝမ်းမှာကျွန်တော်တို့ပြောရရင်ကျွန်တော် migrant လို့ပြောလို့ရတယ်ဒါဟိုကိုဝင်းတို့ဆိုရင်ဒါဟိုပို့ပြီးတော့ကျွန်တော် native တွေပေါ့နော်အဲ့လိုမျိုးဆိုတော့အာနီးပညာနဲ့ရင်ပါပြီးသားလေနော်အဲ့ဆိုတော့နီးပညာကိုအကောင်းဆုံးသုံးချမယ်ဆိုရင်ဒီ law of acceleration return ကိုဒါနားလည်မယ်ဆိုရင် 1% ညာအလုပ်တော့ဝက်ပြီးသွားတယ်အဲ့တော့ကျွန်တော်တို့ဒီ data moment တွေဆိုလဲမြန်မာပြည်မှာက reference point မရှိဘူးအရင်တော့ရှိတာဒါခန်အကယ်မီတို့ပါလို့ရှိရယ်ဗီဒီယိုတွေကြည့်ရရှိရယ်ကျွန်တော်ဆောက်လုပ်တဲ့အခါမှာဟာဘာလို့ AR ကိုလုပ်တာလဲဘာလို့ VR ကိုလုပ်တာလဲဘာလို့ဗီဒီယို lesson တွေပဲလုပ်ပြီးရောက်မှလာပေါ့ဒါတကယ်နာမည်ကြီးဆရာတွေပဲပြောတာကျွန်တော်မဟုတ်ဘူးလက်ရှိ customer တွေနားလည်တဲ့နည်းပညာမှာပဲကျွန်တော်တို့ focus ထားမယ်ဆိုရင်ကျွန်တော်တို့က future best ကိုလွတ်သွားမယ် future best ကထွက်တော့မယ်အဲ့တော့လက်ရှိ customer ကိုလည်းရောင်းတော့ရောင်းအောင်မယ်ဘာလို့လဲဆိုတော့ကျွန်တော် 1% နဲ့အစမဟုတ်အဲ့တော့ 1% ရရင်ကျွန်တော်တို့ကရပြီအဲ့တော့ဟိုကျွန်တော်တို့ market size ကြီးဘလောက်ကြီးမှာဟာ 30% မှာအဲ့လောက်ကြီးမစင်တာတကယ်တော့ကိုက technology ကိုသုံးချတဲ့ကိုလုပ်ငန်းဆိုရင်လေ 1% ရရင် you have way done okay because if you do the math ဟို 7 times or 1% က 100% okay ဆိုတော့ကျွန်တော်တို့ဒီ exponential impact exponential acceleration ကိုရောက်နိုင်ဖို့က all you need is 1% so 1% လောက်ရောက်နိုင်အောင်ကျွန်တော်တို့ early adopter တွေဦးစားပေးရမယ် early adopter တွေကကို market ဘယ်သူတွေလဲပေါ့နော်ဘယ်သူတွေကကိုယ့်ရဲ့ customer တွေလဲဆိုတော့သိရင်သူတို့အဓိက focus ထားပြီးလုပ်နိုင်ရတယ် okay ဟုတ်အဲ့တော့ဟိုနေကအဓိကနေမှာလဲဒီဆိုပြောတဲ့360 education ကိုရန်စက်ဝင်စားတဲ့လူတွေမိပါတယ်ရှိတယ်ဟုတ်ဆိုတော့သူဆရာဆရာမတွေဘက်ကရောဟိုဘလူသူတို့ဒီပုံမြင်လဲခင်ဗျအဲ့အဲ့လိုတွေ့ကြုံလေးဟုတ်ကျွန်တော်လည်းအလောက်ကနေတင်ရပါတော့ဆက်စချင်းတော့ကျွန်တော်တို့ကဒီ project ထုတ်တာចောင်းသားတွေအတွက်ထုတ်တာလေចောင်းသားတွေရဲ့လေးလာတင်ကြမှုပုံစံပြောင်းလို့ထုတ်တာចောင်းသားတွေကဟိုဆရာမလို့ကျွန်တော်တို့မလို့သူတို့တို့ဝယ်သုံးတယ်တည်သွားတယ်အဲ့တော့မှအချို့မိသားတွေကဆရာမဓာတ်တွေသုံးတယ်ပေါ့နော်ဆရာတွေကနောက်မှတည်ကြတယ်ဆရာတွေကတည်ကြတော့ဆရာတွေကတော့ဒါကျွန်တော်တို့အသက်ရွယ်သူမဟုတ်ကျွန်တော်တို့အသက်ကြီးပါနော်ဆိုတော့တို့ကတော့ဒီတိုင်းသုံးလိုက်မှာမရေတော့ကျွန်တော်တို့ခုဆိုရင်နေတွေကိုထွက်ပြီးတော့ training တွေပေးတယ်ဒီလာမယ့် April May မှာဆိုလို့တနိုင်ငံလုံးမှာလိုက်ပြီး training တွေပေးဖို့ရှိရပါနော်စမ်းမမှာအဲ့တော့အစရွယ်တာတော့ចောင်းသားတွေဒါပေမဲ့အဲဆင်မတွေပါသူတို့ရဲ့ဟိုတင်ကြေးမှာထောက်ခုဖြစ်တာတွေ့ရတော့ဆင်မတွေကသူတို့လည်းသုံးချင်တယ်သူတို့လည်းအာဟို training လာပေးပါဆိုတော့ဒါကျွန်တော်တို့အစတော့ကိုယ့်ရဲ့ market size ကចောင်းသားပဲစဉ်းစားတာအခုတော့ဆရာတွေပါပါလာပြီပေါ့ဟုတ်နောက်တစ်ခုကလည်းကျွန်တော်တို့ရှိမှာကဒီလိုမျိုးနိပညာကိုတင်ရုံးနဲ့ကိုက်ညီတဲ့မြန်မာလိုအင်္ဂလိပ်လိုပါတဲ့နိပညာကိုသုံးတဲ့ဟာဆိုတော့တခါမှဘယ်သူမှလာမရအောင်ဘူးအဲ့တော့အစောပိုင်းမှာတော့ဒါဂျင်းလာပေါ့မထင်ကြပါဘူးအဲ့ဒါဘာကြီးတော့ဒီလောက်ဈေးပေါ်အောင်ရောင်းနေတာဒါဂျင်းမဲ့နေရမယ်ပေါ့ဒါပေမဲ့အချိန်ကတက်တည်ပြပါတယ်အချိန်ကတက်တည်ပြတယ်နောက်ကျွန်တော်တို့ကလည်းဟို
ဟို common goal startup မဟုတ်လေကုလာကုပြောက်မဟုတ်ဟိုကျွန်တော်တို့ကိုယ်တိုင်အဲကျွန်တော်တို့ကိုယ်တိုင်လဲကိုကိုကိုချရအောင်နေရာဆိုတော့ကျွန်တော်တို့မျက်နှာလဲနေရာတိုင်းမှာတွေ့နေရတယ်ကျွန်တော်မျက်နှာကြီးဆိုလဲခဏခဏတွေ့နေရတယ်နော်ဆိုတော့ကျွန်တော်တို့ကို brand တခုကိုဒီဆောက်နေကျွန်တော်တို့မြန်မာပြည်ပညာရေးပြောင်းလဲမှာဒီပညာနဲ့ဝင်တော့နေလူတစုဆိုပြီးတော့ကော့ကော့ပေါ့နော်ဟောလုံနေတာဆိုတော့အချိန်ကတက်တေပြလာတယ်ဖြည်းဖြည်းနဲ့လဲဟိုပါပေါ့ကိုအရင်ရွေထားတဲ့ဟိုပါပေါ့ customer တွေကတော့မိဘတွေပေါ့ user တွေကတော့ចောင်းသားအခုချိန်မှာ customer တွေကဆရာတွေလည်းဖြစ်လာတယ်ဟုတ်ကဲ့အဲ့ဒီမြန်မာပြည်ပြင်ပေါက်ကြုံပြီးတော့ကြည့်မယ်ဆိုရောဆိုတော့ပြကျွန်တော်ဒီမှာတွားကြည့်နေတော့တွေ့လိုက်တယ်နိုင်ငံခြားတင်ဖို့ဒီဟိုပစ္စည်းပါတူတောင်ထားရရှိရပေါ့နော်အဲ့တော့ဟိုနိုင်ငံခြားတွေကိုပေါ့ပြပတွေကိုမအနေနဲ့ဘယ်လိုချဲ့နေလဲခင်ဗျအဲ့ဒါလည်းဟိုချက်တော့ကျွန်တော်ဗီဒီယိုကြည့်နေတဲ့လူငယ်တွေအတွက် share ပြပါဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းဟိုဒီနေ့ခင်မှာကျွန်တော်ဟိုမြန်မာ only ပဲတွေ့လို့မရဘူးဆိုတော့ ASEAN region တောင်ကြည့်မယ်ဆိုရင် ASEAN region ကဟိုခါတယ်ချိတ်ဆက်နေပြီအဲ့တော့ကျွန်တော် integrated ဖြစ်လာပြီအဲ့တော့ကျွန်တော် beyond မြန်မာကိုကျော်ပြီးတော့တွေ့ရအောင်ပေါ့နော်အဲ့တော့အမကလည်းခုကိုယ်တိုင် beyond မြန်မာကိုတကယ်လုပ်နေတယ်ဆိုတော့ဟိုကျွန်တော်လည်းသိချင်တယ်ကျွန်တော်လည်းတကယ်ရေးနေတယ်သိချင်ပါပဲဟုတ်ဟုတ်ကဲ့ဟုတ်အဲကျွန်တော် product တွေထဲမှာဒီတစ်ခုပေါ့နော်ဒီတစ်ခုကကျွန်တော်ပထမဆုံး multilingual ပေါ့ဒါကျွန်တော်သမီးလေးအတွက်ရွယ်ပြီးတော့ထုတ်လိုက်တာကျွန်တော်သမီးလေးကသူ multilingual school သွားတယ်အဲ့တော့သူအိမ်ပြန်လာရင်သူကဂျပန်လိုဘယ်လိုသုံးရလဲတရုတ်လိုဘယ်လိုသုံးရလဲကျွန်တော်နားလာမေးချင်တယ်နားမလဲအဲ့တော့ကိုယ်လည်းဟိုနားလဲရေးချင်အောင်ဆောင်ပြီးတော့ app ထုတ်ပြီးတော့သူသင်ပေးရပါအဲ့တော့အဲ့ဒါလုတ်လိုက်တော့သူကိုယ်တိုင်ကလည်းဒီ global language ကိုလေ့လာတာအပန်းမကြီးတော့ဒါကပျော်စရာကောင်းတာပေါ့နော် AR လေးနဲ့ဆိုတော့ပျော်စရာကောင်းတော့ global learner ဖြစ်စေချင်ကြတာပဲကျွန်တော်တို့ကတစ်ချိန်ကျရင် ASEAN Plus ကအကုန်လုံးဟို trade တွေအကုန်ဟိုဖြစ်လာတော့မှဆိုတော့ကလေးတွေကို global learner ဖြစ်အောင် train ကျင်တယ်နောက်ကျွန်တော်သမီးလေးကစလိုက်တယ်အဲ့တော့ဒီဟာမှာကျွန်တော်တို့က skill တစ်ခုတည်ဆောက်လိုက်တယ် language ရှေ့အပ်တာကို language ရှေ့အစ်စ်တစ်ထည့်တာကိုပေါ့နော်လွယ်ကူအောင်ကျွန်တော်တို့ twin မှာကျွန်တော်တို့ company twin မှာအဲ့ technology ကိုရအောင်လုပ်လိုက်တယ်ပေါ့နော်လုပ်လိုက်တော့အခုဒီဟာနဲ့အတူထပ်ပြီးတော့လိုက်လာကျွန်တော် product တွေအကုန်လုံးမှာ language ရှေ့ထည့်ရတာလွယ်လာဟုတ်အခုနိုင်ငံခြားကိုသွားမယ်တနိုင်ငံသွားမယ်တနိုင်ငံသွားမယ်ဆိုလဲကျွန်တော်တို့ဘက်ကဟို cost ကအများကြီးကြီးသွားတာမဟုတ်နောက်နည်းပညာရဲ့အသာချက်ကလည်း scalability ကအရန်ကို high ဖြစ်တယ် scale လုပ်ရတာအရန်လွယ်တယ်ဗောနော်တနိုင်ငံနဲ့တနိုင်ငံသွားဖို့အတွက်ကျွန်တော်တို့ဥမာ cost ကဘာရှိလဲဆိုတော့ localize လုပ်ရတယ်ဘာသာစကားလို့လုပ်ရတယ်ဗောနော်ဥမာကျွန်တော် Africa သွားမယ်အခုဆိုရင်ကျွန်တော်တို့ product တွေပေါ့ဒီ product ကိုကျွန်တော် Africa သွားဖို့လုပ်ထားရဟာဆိုရင်မြန်မာပြည်မှာ U for umbrella ပေါ့။ဒီမှာ Africa U for အုတ်ကားလေး။ K for ဒီမှာ kite ။ဟိုမှာကျတော့ K for Kilimanjaro ။ဘာလို့ဆိုသူတို့ရှီကဟို localize ဆိုတဲ့အခါမှာ heritage ကိုလည်းဂုဏ်ယူတတ်အောင်ပေါ့နော်။အဲအဲ့လိုမျိုး K for Kilimanjaro သူတို့ရှီမှာဒါကျွန်တော်တို့ရှီက Himalaya တောင်လိုပေါ့။အဲအဲ့လိုမျိုးပေါ့။အဲ့ဒါလေးတွေနောက်ပြီးတော့လည်း B for boy မှာ African boy ပုံစံလေးတွေ G for girl မှာလည်း African girl ပုံစံလေးပေါ့။အဲ့လိုမျိုးလုပ်လိုက်တဲ့အခါမှာ the local ကလည်းအရင် proud ဖြစ်တယ်။ဟာသူကွင်းရောင်မှာ collection ဆုပ်ဖို့ပုံတွေ့ရတဲ့အခါမှာအရင် excited ဖြစ်တာပေါ့လေ။အဲ့လိုပဲ African queenလေးနဲ့ရောအဲ့လိုလုပ်လိုက်တယ်။နောက် language လည်းအဲ့လိုက်တဲ့အခါမှာသွားတာအရင်လွယ်သွားတယ်။အဲ့လိုပဲကျွန်တော်တို့အရှာဘက်ကိုသွားတဲ့အခါမှာလည်းဒီလိုမျိုး language ရှေ့အများကြီးထည့်လိုက်တော့ဟိုကျွန်တော်နိုင်ငံရေးလေးလေ့လာနေရပါတော့။ဥပမာအခုဆိုရင် recently မကြာသေးခင်မှာဒီ Taiwan ကအစိုးရရဲ့မူဝါဒတစ်ခုပြောင်းသွားတယ်။အဲ့ဒါကသူကဘာသာစကားတစ်ခုခုနှစ်ခု ASEAN language ခုနှစ်ခုကိုသင်ဖို့သူကအရင်အားပေးတယ်အဲ့လိုတင်ဖို့အတွက်ပစ္စည်းတွေlearning material ဆိုလဲသူတို့ကတော်တော်လေးကိုထုတ်စီခြင်းနဲ့ဒါသူတို့ startup တွေမှာကြတော့ဒီ AR ကတော်တော်လေးလဲစောသေးတယ်နောက်သူတို့အဲ့လိုမရှိသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့က ready ဖြစ်နေဆိုတော့ကျွန်တော်ကဟိုညမပါလိုက်တယ်ညမပါတယ်ဟုတ်တယ်လေးလာမယ်ပါတာဟုတ်တယ်ဟုတ်တယ်ဒီ ASEAN language ဆိုတော့လေ7 countries မှာမြန်မာလဲပါတယ်ကျွန်တော်တို့ language တွေကလဲ ASEAN country ကအကုန်ထည့်ထားပြီးသားအဲ့တော့ဒါပြလိုက်တော့သူတို့အရင်သဘောကျတယ်ဒီလိုမျိုးပေါ့နော်အခုကနိုင်ငံရေးလဲလေ့လာလိုက်စားနေစီးပွားရေးလုပ်တယ်ဆိုပေမဲ့လဲအဲ့ဒီမှာပညာနဲ့ဒီမှာပဲလုပ်နေလို့မရဘူးနိုင်ငံရေးလဲဟိုနားထောင်နေရချိတ်ဆက်နေဟုတ်တယ်အဲအဲ့လိုပါပဲအခုကျွန်တော်တို့ဆိုရင် Vietnamese language ထည့်နေတယ် Cambodia ထည့်နေတယ် Philippines Indonesia ပြီးသွားပြီအာဒီအောင်ကအာနောက်ထပ်အခွင့်အရေးတစ်ခုကလည်းကျွန်တော်တို့လိုမျိုးပေါ့နော် bottom billion ထဲမှာပါတယ် bottom billion ထဲမှာပါတဲ့ developing countries တွေကအရင်တုန်းကအာ customer တွေမဟုတ်ဘူးဒီနော်ဒါကိုမတက်နိုင်ကြအောင် AR VR ဆိုတာတကယ်တကယ်တော့ဟိုတက္ကသိုလ်ကြီးတွေရဲ့ research project တွေ consumer level ကိုရောက်မလာအောင်အခုချိန်ထိလည်း consumer level ကိုရောက်မလာသေးဘူးအဲ့တော့ window ကဘယ်လောက်ထိကျေလဲတော့မသိဘူးအခုတော့ပွင့်နေဆိုတော့ကျွန်တော်တို့အချိန်ထည့်ပြီးတော့ဗောနော်အဲ့ဒီတခြားနိုင်ငံတွေရောက်မှုပါဖြစ်လာတယ်ဟောအခုဆိုကျွန်တော်တို့ Philippines ရောက်နေ Indonesia ရောက်နေနောက်တစ်ချိန်တည်းမှာပဲ opportunity ပွင့်လာတော့ကျွန်တော်တို့အခုဆိုရင်ဒီ
Portuguese language တွေထည့်နေပြီဟုတ်ဒါ Brazil Brazil ဟုတ်တယ်ဟုတ်အခုဆို Urdu တို့ကတော့ Pakistan ကလည်းသူတို့စိတ်ဝင်စားကြတယ် Middle East ကဒီ Egypt country က Egypt ကလည်းသူတို့ဟိုယူချင်တယ်ပေါ့နော်သူတို့ရှိမှလည်းရှိတော့ရှိရတယ်ဒါပေမဲ့ Twice တတာပဲရှိတယ်ကစားချက်ရတတာပဲရှိတယ်အဲ့တော့သူတို့ကကျွန်တော်တို့နဲ့ co-brand လုပ်ပြီးတော့သူတို့ရဲ့လက်ရှိရှိပြီးသား market မှာကျွန်တော် product တွေပဲရောင်းဖို့အလုပ်ဖြစ်လာအဲ့တော့ပြောချင်တာကဒီကျွန်တော်တို့ technology ကို leverage လုပ်တဲ့အခါမှာ scalability ကအရင်မြင့်တယ်ကျွန်တော်ပြောရဲ 1% ကိုသာရအောင်လုပ်သူ doubling effect နဲ့ဟို7 times ဆိုရင် 100% ဖြစ်သွားတယ်ကျွန်တော်တို့အခု7 times မရှိသေးပါဘူးဒါပေမဲ့ကျွန်တော်ယုံနေဟိုအကုန်လုံး 30% မရလို့ 10% မရလို့ timing ကိုလုတ်เสียရရှိတာလုပ်တယ်ကိုယ့်အလုပ်ကိုကောင်းအောင်ကောင်းဆုံးပေါ့နော်လုပ်လုပ်တဲ့အခါမှာအဲကျွန်တော်တို့အဲ law of acceleration return ကအဖြေပေးပါလိမ့်မယ်ဟုတ်ကဲ့ဟိုကျေးဇူးတင်ပါတယ်ဆော့ပြောရဲဟိုဒီ360 again ဒီဆောင်ရွက်ချက်တွေကပဲねကျွန်တော်လေ့လာလိုက်ရတာဆိုရင် Moore's law အကြောင်းနေပြီးဆိုပြောရဲ 1% က9%ဆိုရင်ဒါ 100% ဖြစ်တယ်ဗျ 100% ဖြစ်တယ်ပေါ့เนาะဒီ acceleration ကလည်းတကယ်ဟိုဟိုကြောက်ဖို့ကောင်းတဲ့အရာတစ်ခုပဲကြောက်ဖို့ကောင်းတဲ့အရာတစ်ခုပဲဆိုတော့ဒါနေပညာရဲ့စီးပွားရေးလုပ်ငန်းတွေကိုလည်းတကယ်လို့အခုပြန်စမယ်စားဖို့လုပ်နေတဲ့လူတွေဆိုရင်ဒါစဉ်းစားဖို့ကောင်းတဲ့ချက်တွေပါတယ်ဒီ video ကြီးကျွန်တော်လည်းဆိုပြအများကြီးလေးလေ့လာခဲ့ရတယ်ပြီးတော့ inspire ရတာတစ်ခုဆိုရင်အာဆီယံရောင်းနေကပောက်ရောင်းနေပေါ့နော်ဆိုတော့ဒါကလည်းဒီပညာခြေပြုတဲ့အတွက်ကြောင့်ဒါလုပ်ဖို့ရနိုင်တယ်အရာတစ်ခုဆိုတော့ဒီပညာဘောင်ဘူးရှိပြီ internet ပေါ်မှာဆိုတော့အားလုံးလေးကျွန်တော် project ဝင်ခဲ့မြင် video ကနေပြီးတော့အခုခုရလိုက်မယ်လို့လည်းပြောလေးပါတယ်နောက်ထပ်အပတ်တွေမှာလည်းဘယ်လိုစိတ်ဝင်စားဖို့ကောင်းတဲ့ video နဲ့ပြန်လာမယ်ဆိုတော့အောက်ဆောင်ကြည့်ပြပါအားလုံးကိုကျေးဇူးတင်ပါတယ်ဟုတ် thank you ပါ